အားလုံးပဲမင်္ဂလာပါ။ကျွန်တော်အခုဖတ်ပြမှာတော့စာရေးဆရာဒတ်တကျော်စွာရဲ့တုတ်တန်ဆောင်မဖဲဝါဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။တုတ်တန်ဆောင်မဖဲဝါ1တာယာကုန်းရွာသစ်နေဘာကြီးဥဆန်ဝါကြီးပြောပြချက်ဘာလို့ငငယ်ကလူကြီးသူမတွေဆုံးမထားခဲ့တယ်။လာပြင်းနေညပြုံးမှာခွေးဟောင်းနေလှမ်းမငေါ့ပါဘူးတဲ့။ခွေးဟောင်းမငေါ့ရလား။ဟုတ်တယ်တခါတလေညာကြီးမင်းအိမ်ပြန်ဘက်မှာခွေးတွေစူးစူးရွရွထိုးဟောင်းနေတာမျိုးရှိတတ်တယ်လေမောင်ကြီးမင်းရဲ့ကိုကြည့်ပြီးတဲတဲမဲမဲဟောင်းနေတာဟုတ်တယ်ဟုတ်တယ်တခါတလေများကိုကအိမ်မောကြတာချိန်မျိုးဆိုရင်ရင်တုံပန်းလုံးနဲ့လန့်လို့ပြီးတိတ်ဒေါသဖြစ်စရာကောင်းတာပဲလေဒါပေမဲ့အဲ့ဒါလာပြည့်ညမျိုးဆိုရင်တော့ဟောင်းနေတဲ့ခွေးကိုလှမ်းမငေါ့ရဘူးမဟန့်ရဘူးဘာဖြစ်လို့လဲအဲ့ဒီလိုသွားလို့ရင်အခက်မသိတဲ့အခါအိမ်ရှိမှာအကောင့်တစ်ခုခြားထားခဲ့တာနည်းနည်းကြတွေ့ရတတ်တယ်ဟမ်ကောင်းချလာခဲ့တယ်အဲအဲ့လိုတွေ့ပြီးမကြခင်အဲ့ဒီအိမ်သားတယောက်ယောက်တေရောဟာဟုတ်လားဘသူကအကောင်းချခဲ့တာလဲမဖဲဝါလေနှစ်အုံးပင်ရွာနေအမေတွေးပြောပြချက်ကျုပ်တို့အပြိုလုံးကဆိုရင်အဝါရောင်ဝတ်ဆက်ဘယ်တော့မှမွေးရပါဘူးတော့တင်းကြီးလုံးကြီးအဝါရောင်ပြောင်ကလေးများဝင်းမိနေတော့လူကြီးတွေကတိတ်မှန်တာဘာဖြစ်လို့လဲโอ้อวายังวัสัสโซระลูกฤวัตตามาบ่ฮู้ดาไอ้หนีวาลงจีวาสินตุวัตตาบ่ย่อดาล่ะฮู้เดอป่วนกว่าบ่บาเรอวาเปียงซูปูซูดาบ่อวายังทับออกสินตุวัตตาเนบ่ผิดตัวมาบ่รู้เลยเฮ้เอ้อน่ะมะเพ้วาวัตตาเฮ้มะเพ้วาวัตตา3กะติช้องหยวนนี่โกญะงวยี่ปျော်ปยาเจไอ้เจเดียมามีตึกแกเนยีดาบ่าริเลยบ่ะอ๋อคลีตาคาติคลีตาฉูติโยยีราดาโอပြောတာလားဟုတ်တယ်ဟုတ်တယ်ဒါကကျွန်တော်အိမ်မှာကလေးငယ်တွေရှိလို့ရေးထားတာပါအိမ်မှာကလေးတွေရှိရင်အဲ့လိုရေးရတယ်လားဟုတ်တယ်ဖေးစည်းရံကသဘောပေါ့ဘလူဖေးရံကောက်ွေးရတယ်မဖဲဝါလေမဖဲဝါတည်းရေးထားတာပေါ့စာရေးစရာအမှားစာလေးကိုဖျက်ပြချင်ပါတယ်ဒီဇလန်းဟာမဖဲဝါအကြောင်းပြောကြဆိုကြတာတွေအများကြီးတွေကအဖြစ်အပျက်တစ်ခုကိုအစီအစဉ်ကြားနာအောင်ပြန်ရေးထားတာပါပြောပြတဲ့လူနာမည်ကိုရောသူပြောတဲ့အကြောင်းအရာတွေကလူတွေနာမည်ကိုရောဖုံးကွယ်လီလွှဲရေးထားပေမဲ့အဓိကဇက်ဆောင်မိန်းမနှစ်ယောက်နာမည်ကိုရောလီလွှဲရေးလို့မရလို့ဒီအတိုင်းဖော်ပြလိုက်ပါတယ်အဖြစ်အပျက်အားလုံးကိုလည်းသူပြောတဲ့အတိုင်းပဲအတိအကျပြန်ရေးပြထားပါတယ်သုတ်တန်ဆောင်မဖဲဝါတကယ်တမ်းတွင်အမှုလိုက်ရရှိရာစကားဝိုင်းသို့နောက်ဆုံးမှဝင်ရောက်ဆွေးနွေးသူဖြစ်၏။လက်ဖက်ဆိုင်တွင်တောင်ဆုံးရှိထိုင်ကုန်၌ဝိုင်းဖွဲ့ပြောဆိုဖြစ်ကြသည်များတွင်ရှေ့နေတယောက်၊ပွဲစားတယောက်၊ကျောင်းဆရာတယောက်လက်ဖက်ဆိုင်ရှင်နှင့်အမှုလိုက်ရရှိကိုပါဝင်သည်။ခင်ဗျားတို့သိရရှိရသောယုံမလား။ဟူသောစကားကိုစပြောခဲ့သူမှာရှေ့နေဖြစ်သည်။သူစကားကိုတယောက်တစ်ပေါက်ဝိုင်းဝန်းဆွေးနွေးကြ၏။စကားဝိုင်းရှိလူတိုင်းလူလူကိုကြုံမှုသောသုံးဟုတ်ကြားခဲ့မှုသောတရေတစီအကြောင်းများကိုပြောပြဖြစ်ကြသည်အမှုလိုက်ရရှိရတော့တခေါများမဟာတခြားသူတွေပြောပြသည်များကိုနားထောင်ရင်းတစုံတရာအတွေးနှက်နေသောပုံစံနှင့်သာရှိနေလေ၏သူမတပါအားလုံးပြောပြီးသွားကြတော့သူ့ကိုကြောင်းစရာကလှမ်းမိသည်ဘဲ့နဲ့ငြိမ်ချသားကောင်းကားကြီးလားဗျလုပ်ပါဦးခင်ဗျားအတွေ့ကြုံလေးပါလေရှိရင်ပြောပြစမ်းပါထို့သူစကားဆလိုက်တော့မှကြံသူများကလည်းတယောက်တစ်ပေါက်ဝိုင်းပြောကြ၏ဟာဟုတ်တယ်ဟုတ်တယ်ခင်ဗျားအမှုလိုက်ရရှိဆိုတော့ကျုပ်တို့ထက်တွေ့ကြုံပိုဆုံးမှာပေါ့လူစမ်းပါဗျာစစမြေပြလေးတွေနားထောင်ရအောင်အမှုလိုက်ရရှိရတက်ပြင်းချရင်ခေါင်းရမ်းသည်ဟဲ့လူဘာဒီအိုက်တင်ခံနေရလဲဗျလောက်ပါပြောစရာရှိရင်ပြောပြစမ်းပါအားလုံးဝိုင်းရိတ်တိုက်တွန်းတော့မကတိုက်တွန်းလာတော့ပခုံးတစ်ချက်တွင်ရင်သူပြောလိမ့်ဤကျုပ်တွေ့ကြုံဘူးတာရောအများကြီးပေါ့ဗျာဒါပေမဲ့အထူးကြဆုံးတစ်ခုကတော့အဲ့ဒီကြားဆုံးကိုပြောဗျာကျုပ်ပြောရရင်ခင်ဗျားတို့လန့်ကုန်ပဲဗျာကျုပ်တောင်အဲ့ဒီအကြောင်းပြန်မတွေးခြင်းစက်သိမ်းထားလုံးလို့အမေဒီထဲမှာယောက်ျားတွေကြီးပဲဗျာကြောက်တတ်တဲ့သူတရားမဝင်ပါဘူးပြောမှသာပြောမကြောက်တတ်ပေမဲ့ကျုပ်ပြောတာတွေနားထောင်နေရတော့ကြောချမ်းကုန်ရမှာကျိန်းနေတယ်သူ့စကားကိုပွဲစားကလက်မခံဟာကျုပ်တရားကားတွေအများကြီးကြည့်ဟူပါတယ်ဗျာဘာမှမဖြစ်ဘူးပြီးတော့တရားဝင်ထုတ်နေလည်းအများကြီးဖတ်ဘူးလေနည်းနည်းကလေးမှမကြောက်ခဲ့ဘူးပါဘူးဗျာ။အာခမရတရေကားတရေဝတ္ထုတွေမှာပါတယ်။ကြောက်စရာဆိုတာအခုကြောက်ပြောပြမယ်အကြောင်းအရာအပုံတသိန်းပုံတစ်ပုံတော့ရှိမှာမဟုတ်ဘူး။ပြီးတော့
ဟိုဟာတွေကစိတ်ကူးရင်ဇလန်းနေဒါတကယ်အဖြစ်ပြဲဗျလဖီးဆိုင်ရှင်ကမနေနိုင်တော့လောက်ပါဗျာကျုပ်တို့နားထောင်လာခြင်းပြီပြောပါတော့အမှုလိုက်အရာရှိကစပြောရင်ပြင်းသည်သို့တော့ရှိနေရလက်ကလေးရဝင်တိုင်းနေုံတကယ်အဖြစ်ပြဲဆိုတော့ကျုပ်တို့များကြောက်ဝီသားများဖြစ်မလားဘာကြောင်းလဲဗျဘာကြောင်းလဲဆိုတော့နမေဦးတော့ခင်ဗျားကြားဘူးမိသားဖြစ်မယ်ဒီဖြစ်ပြက်လုံးစိတ်ပတ်စိတော့ခင်ဗျားကြားဘူးမှာမဟုတ်ဘူးနမေဦးကြားဘူးလိမ့်မယ်ဟုတ်လားဘသူများလဲမဖဲဝါလေတုတ်တန်ဆောင်မဖဲဝါဝမြမပြက်ကတိန်လေကိုရထိုနေ့သည်ပြက်တရားနေ့ဖြစ်၏လာပြည့်နေ့ဖြစ်၏အနောက်တိုင်းပြက်ကတိန်လေကိုရထိုနေ့သည်၃၃ရက်နေ့ဖြစ်၏တောက်ကြနေ့ဖြစ်၏ကားကသင်းချိုင်းမြောက်ဘက်ခြံစည်းရိုးအဆက်တွင်ရုတ်တရက်ရက်တန်သွား၏သင်းချိုင်းမြေမှာဧရိယာတော်တော်ကျယ်ဝန်းသည့်ဖြစ်ရာသူတို့သင်းချိုင်းရှေ့ဘက်ဝင်ပေါက်နေရာသို့ရောက်ရန်တော်တော်လိုပါသေးသည်ကိုမျိုးလင်ကကားတော့ကိုအချိန်ချင်းလှည့်ပြီးဆက်ကိုနှိုးကြည့်သည်တကြီးကြီးအတန်သာထွက်ပေါ်လာတော့လေဆက်ကနှိုးမလားညနေဝင်ရီတရော့ဖြစ်တော့လေသူ့မှာချွေးတွေသာပြန်လာရ၏ကားကဘလို့ဖြစ်တာရောနဘေးရင်ထိုင်နေသောခင်ဆက်မေရလမ်းမေးဒီကိုပဲရုတ်တရက်မဖြေနိုင်သေးနောက်တစ်ချိန်ထပ်မေးတော့မှစောင့်ကြည့်အောင်ကြည့်ဖြေမသိဘူးလေကွာမောင်းရင်ရုတ်တရက်ကြီးရက်သွားတာမင်းအမြင်ပဲဒါဆိုလဲပြင်လိုက်ဖို့ရှင်ရှင်းကအင်ဂျင်နီယာပဲဟာငါဆယ်မျောင်းအင်ဂျင်နီယာပဲဟာဘယ်လိုလုပ်ကားပြင်တော့မှာလဲခင်ဆက်မေနှကန်းစူသွား၏ဟာဒီလိုမှန်းတဲ့မယူခဲ့ပါဘူးဦးမျိုးလင်ကရည်ရင်မေးမှာရဲ့ခလေးတယောက်တော့ရနေပြီခုထိဒီစကားပြောတော့မဲလားပြောမှာပေါ့ရှင်ကအတော့မှမကြတော့သွားစရာရှိလို့ရုံကားယူခဲ့ပါဆိုတော့လေကားစုပ်ကြီးယူလာတယ်ရုံမှာကားနှစီးရဲ့ရှိတာပေါ့ဒီကားကပိုကောင်းတာအင်မတန်ပြက်ခဲတဲ့ကားခုကျမှဘလို့ဖြစ်မှန်းမသိပါဘူးဟဲ့အခုဘလို့လောက်ကြမလဲဟိုမှာအတူပါပို့ဖို့အချိန်နောက်ကျနေပြီနေပါဦးငါနည်းနည်းစမ်းကြည့်ပါဦးမယ်ကိုမျိုးလင်ကကားအောက်စင်းကစဖုံးဖွင့်ရင်ဟိုဟိုဒီဒီစမ်းကြည့်သည်ခင်ဆက်မေရလဲကားပေါ်မှာဆင်းရင်အနီးနားဝင်းကျင်တဝိုက်ကိုဟိုလျှောက်ဒီလျှောက်လုံနေလေ၏အတန်ကြောင်ကိုမျိုးလင်စူးစားပါတော့လေကားဇက်ကလုံးဝပြန်နိုးမလားစိတ်ပြက်လက်ပြက်ဖြစ်နေစင်ပါပဲခင်ဆက်မေရအနာသူရောက်လာ၏ဘလို့လဲပြင်မရဘူးလားအေးကွာငါလည်းမပြင်တတ်ဘူးကွာဒါဆိုရှင့်ကဤထားရတော့ဒီတိုင်းလမ်းလျှောက်သွားတော့မောင်းလောင်မောင်းနေပြီကောက်ဘဲချင်းပြန်လာယူမလဲအာသူမဘူးတဲ့လူတွေထဲမှာရှင့်ရောင်းကလူတွေပါမှာပဲဟာသူတို့ပြန်ယူခိုင်းလိုက်ပေါ့ကဲမင်းသဘောမင်းသဘောကားမှန်တွေတင်တကားချက်တွေချပြီသူတို့ထွက်လာခဲ့ကြဤခင်ဆက်မေရကော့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 နဲ့ရှေ့ရကိုမျိုးလင်ကနောက်ကသူမဥတီသွားနေသည်ကသင်းချိုင်းခြံစည်းရိုးနာတို့ဖြစ်နေသည်ဟေးမင်းဘယ်သွားနေရလဲဒီမှာလေတကားပေါအောင်တစ်ခုတွေ့တယ်ဒီထဲဝင်ပြီးတက်တက်ဖြတ်သွားကြတာပေါ့နုံမှုစုအပြင်းပန်းဆိုတကွေးတစ်ဖက်ကြီးသွားမှာဒါဆိုအုတ်ကွေကြားတွေကဖြတ်သွားမှာနော်ဟင်းလေဘာဖြစ်လဲကိုမျိုးလင်မျက်ခုံးပင့်ချီတွေတခုခုပြောခြင်းရရှိတော့လေမပြောတော့ပဲခင်ဆက်မေနောက်မှသာလေးလေးကန်ကန်လိုက်လာခဲ့လေ၏သင်းချိုင်းခြံစည်းရိုးနာကတ်သွားတော့အတုံးမပြူတော့ဒီမှာကြာပြီးဖြစ်ဟန်တူသောတကားပေါဟောင်းတခုကိုတွေ့ရသည်တော့ခတ်မထားတန်ကြီးစားလာသဖြင့်ရန်ရွဲ့နေသောတကားဟောင်းကြီးကိုတွန်းဖွင့်၍သူတို့ဝင်လာခဲ့ကြတော့၏ခင်ဆက်မေကရှေ့ရလမ်းဝင်နေရမှာရုတ်တရက်ခြေလမ်းတုံငနေဖြစ်သွားပြီကိုမျိုးလင်ကိုလှမ်းမေးသည်ဘာဖြစ်လို့လဲ?ဒီဟိုရင်ထဲကိုရှုပ်ကနေအေးကနေဖြစ်သွားသလိုပဲရှင်ရော?ငါတော့ဘလို့မှမနေသလိုပဲ။ဟမ်?ဘလို့မှမနေဘူးဆိုရှင်းမျက်လုံးတွေကဟိုကြည့်ကြည့်နေဘလို့ဖြစ်နေရလဲ။ဒီတင်းညာအပြင်းမြင်ရတာအထဲရောက်တော့တမျိုးပဲနော်။ဟုတ်တယ်ရှင်းတင်းညာကြီးနဲ့တူတယ်။သူတို့ကြည့်လေရရရင်အုတ်ကူဖြူဖြူတို့ကအနှံ့ပြ။တချို့ကလည်းဟောင်းနှမ်းပြုတ်ပြက်လျက်အုတ်ကူတို့ကြားတယ်ခြုံနေပိတ်ပေါင်းတို့ကလည်းထူထပ်လာ၏။ညနေခင်းနေဝင်ရီဒီရောဖြစ်ပြီးကောင်းငင်ထမပဇွန်စီရောင်အလင်းတော့ခြောက်ချားစရာအတွင်းဆောင်ရဲ့ရှိသည်မြတ်ဖို့ဂျုံလေတို့ချားမှာပင်တရွေ့ရွေ့ဖြင့်သူတို့လက်ချင်းတွဲကရှေ့သို့တိုးသွားကြသည်အဝေးစီမှာဆွဲဆွဲငင်ငင်ဥလိုက်သောခွေးဦးတန်တို့ကိုမကြမကြကြားနေရ၏လေးပြေတွင်ခြုံပုတ်တို့၏အရေးရှိများရိမ့်နှဲ့နေပုံကသင်းညိုင်းတစ်ခုလုံးကြောက်မက်ခွေဝင်းကြီးများဖြင့်ပြည့်နေသလိုလိုဟေးကရားရစံဘာဖြစ်လို့လဲ?ခုနလူတယောက်ဖြတ်သွားသလားလို့ရိတ်ကနေတွေးလိုက်သလိုပဲ။အိုးမဟုတ်တာအမြင်မှားတာဖြစ်မှာပါ။
ကိုမျိုးလင်ကတော့သူတိတိချာချာမြင်လိုက်သည်ကိုထင်မိသည်ဖြတ်ခနဲ့သူတို့နောက်ဘက်မှာဖြတ်သွားတာအသေးချပါထိုးစင်မှာပင်သူ့နဘေးကလေးကမှအတန်တစ်ခုလိုလိုကြားလိုက်ရတော့သူ့ရင်ထဲဒိန်းကနေဖြစ်သွားမိသည်ရှင်ဆက်မေကိုအမြန်လှမ်းမိလိုက်မိသည်ဟေးမိကြလိုက်လားဘာလို့လဲတရားရောက်လမ်းခေါ်တဲ့တန်လေးဩဘာသာမှမကြားပါဘူးလာပါမြင်မြင်ကိုမျိုးလင်တပြင်းချသည်ဖြစ်နိုင်ရင်သူနောက်ကျောင်းကိုပင်ပြန်လှည့်ခြင်းနေအာသူဘပုံမမိခြင်းလည်းရှိစေတော့အရေးထဲမှာသူ့မိမခင်ဆက်မေရတယ်ဘာတွေဖြစ်နေမှန်းမသိတင်းကြိုင်းလေးဝင်စားကသာတွန့်ဆုတ်ဆုတ်ရှိခဲ့တော့လေအထဲရောက်လာသည်နဲ့တည်းများတစားတစားပူရဲတန်းလာ၏အစကတယောက်လက်တယောက်ကိုင်းလာသွားနေရမှယခုလက်တွဲဖြုတ်ရပြီးရှေ့မှခတ်သွတ်သွတ်သွားနေလေ၏တင်းကြိုင်းလေးသို့နက်နက်ဆိုင်ဆိုင်တိုးဝင်လာလေသူမအတွင်ကတဖြည်းဖြည်းထူးခြားလာလေထင်မိသည်ခင်ဆက်မေကြောပြင်ကိုလှမ်းကြည့်ရင်ဒေါသတွေကြိတ်ဖြစ်မိသူမကိုနောက်မှလမ်းကင်ဆွေးရင်တင်းကြိုင်းထဲမှာပြန်လှည့်ထွက်ဖို့ပြောရန်ပြင်၏သို့သောသူ့လက်ခင်ဆက်မေကိုမမိနိုင်သေးခင်မှာပဲခင်ဆက်မေတယောက်ရှေ့ကသွားနေရမှာဟုံးငနဲ့ပြစ်လဲလေတော့၏သူမလဲကြပုံကတော်တော်ဆန်းသည်ဘာမှထိခိုက်စရာမရှိသောမြေပြင်ကြီးတွင်အကောင်းသားသွားနေရင်ကဗျုံးစုံပြစ်လဲသွားခြင်းဖြစ်၏ပြပြတလေးဖြင့်သူမကိုဆွဲထူရန်ကြိုးစားသည်သို့သောလဲကြနေရမှာပြန်လှည့်ကြည့်တော့ခင်ဆက်မေဒေါသမျက်နှာကြောင့်သူအံ့ဩသွားမိလေ၏ရှင်ဘာဖြစ်လို့ကျမကိုဒုန်းချရတာလဲဟမ်ငါ့ဘုံမှာဒုန်းချလို့လဲကျမနောက်မှာရှင်လဲရှိတာရှင်ဒုန်းချပဲလဲကျမဘလို့လဲမလဲကျမကျော်ဝန်စောင့်တုံးလိုက်တာလေအခုဒီမှာအောင့်အောင်နေတယ်ဟာမဟုတ်တော့ငါမေကိုဘာလို့စောင့်တုံးရမှာလဲရှင်မမလိမ္မာနဲ့ရှင်လက်လန်းလိုက်တယ်ကျမမြင်ပါတယ်လက်လန်းတာမေကိုလှမ်းခေါ်မလို့ကွာစောင့်တုံးမဟုတ်ဘူးဘလို့သူရှင်းပြတော့ညာခင်ဆက်မေကမယုံပါပြတောက်ပြတောက်သူမပြောနေသည်ဥပိ္ပခါပြူကြီးထူမပေးသည်ထို့နောက်ရှိသူစက်မသွားခင်မှာပဲခင်ဆက်မေခြေတော်များစီသူ့အကြည့်ရောက်ပြီးမျက်လုံးပြူးသွားမိလေသည်ဟမ်မင်းခြေတော်ခင်ဆက်မေသူ့လက်ညှိုးညွှန်ရသူအလံတကြားလိုက်ကြည့်သည်ဟဲသူတွေးရပါလားခင်ဆက်မေအသံငိုတန်ပါလာသလိုရှိသည်မြေပြင်ကြီးတွင်လဲကျခြင်းဖြစ်၍သူ့မခြေောက်ကိုထိခိုက်မိစရာဘာမှမရှိပါအနားမှာကြောက်ခဲတင့်ငုံစတာတွေဘာမှမရှိပါပဲလေသူ့မခြေောက်ကသွေးတွေထွက်လာတာစမ်းချိန်နေသည်နောက်ပြီးသွေးတွေစီစဉ်သွားသောနေရာလိုက်ကြည့်ခဲ့ပြီးတော့ပိုး၍ထိတ်သွားမိသည်ခင်ဆက်မေခြေထောက်မှစီးကျနေသောသွေးများသည်မြေပြင်သို့ရောက်ရှိသည်နှင့်တစုံတစ်ခုကဆုပ်ယူလိုက်သည့်ပမာချက်ချင်းပြောက်ွယ်သွားကြလေ၏ကိုမျိုးလင်ရင်တွင်ဒိန်းငနဲ့ခုံသွားသည်ခင်ဆက်မေလက်ကိုဆွဲကရင်နောက်ကျောင်းပြန်လဲဟုခေါ်၏လာပါကွာငါတို့ဒီရပဲပြန်ကြရင်ကောင်းမယ်ခင်ဆက်မေခေါင်းငိမ့်သည်ဒီကရင်လှည့်ပြန်ခြင်းဟန်ကသူမမျက်နှာတွင်အထင်းသာပေါ်လွင်နေ၏သို့သောသူမအသွဲမှာစိတ်ညှို့ခံရရတယ်လို့ဖြစ်နေ။ခေါင်းသာညိမ့်နေတော့လေခြေလန်းတို့ကမရွေ့လက်သီးဆုပ်ရင်ဂျင်းနှဲ၌တစုံတရာအားပြိုင်နေကြတယ်လို့အံကိုတင်းတင်းကြိတ်ထားသည်။နောက်ဆုံးမပီဝိုးတော့အတန်တန်သာသူမစီမှာထွက်ပေါ်လာ၏။အင်းလေပြန်ကြတာပေါ့။သို့တော့အပြောနှင်းလုံရက်ကတခြားစီဖြစ်၏။ပါဇက်ကစကားအတန်ဆုံးသည်နှင့်သူမခြေလန်းတို့ကတင်းညိုင်းသို့ဦးတည်တိုးဝင်သွားကြလေ၏။ယွန်းတွန်းတွန်းဖြစ်နေတော့လဲဇနီးဖြစ်သူကိုစိတ်မချသဖြင့်ကိုမျိုးလည်းမှနောက်ကလိုက်ခဲ့သည်ရင်ထဲတွင်တော့ဘဲချိန်များဘာမဟုတ်တာတွေဖြစ်လိမ့်မလဲဟုစိတ်မောလျက်တင်းကြိုင်းမြေကတဖြည်းဖြည်းပို့အုံဆိုင်လာ၏သူတို့ချိန်မလန်းလျင်တော့မှမြေပြင်ကရွေလျားပြီးကြောက်မက်ဖွယ်တနေရာရာစီတို့ဥတီခေါ်ဆောင်သွားလိမ့်မည်ဟုထင်မိသည်အာယုံကိုအလစ်မပေးဝင်မဲ့ဘေးဘီဝဲရာစီမျက်ချိန်မပြတ်ကြီးရှူလာခဲ့၏အတုပါချမြေတင်းကြိုင်းအလဲစီရစီရလည်းမရောက်နိုင်တော့ခင်ဆက်မေကိုတတိနှင့်သွားဖို့ပြောရန်ပြင်ဆင်မှာပဲသူမ၏ခြေလမ်းများလမ်းဘေးတနေရာစီကိုယ်စင်ဥတီသွားမည်ကိုမြင်လိုက်မိလေ။ဟေးမင်းဘယ်သွားမလို့ပဲခင်ဆက်မေကဘာမှပြန်မပြောသူမဥတီရာစီလိုက်ကြည့်မိတော့သူကြက်သိမ်းမွေးညင်းများထသွားမိလေသည်။အုတ်ဂူကြီးတစ်ခုသူမဥတီသွားနေသည်မှာအဝါရောင်အုတ်ဂူကြီးတစ်ခုစီဖြစ်ပါသည်။အုတ်ဂူကြီးဟု၃နှောင်းရလောက်အောင်ဒူးတယ်ပမာဏအတော်ကြီးမှ၏ပြီးတော့နေနေကြအသွင်မျိုးမဟုတ်ပဲအုတ်ဂူနံပေးသားတစ်လျှောက်အင်္ဂဒီပန်းခတ်ပန်းရွယ်လိုဖြင့်တစားဆင်သားသဖြင့်ထီးနန်းဆန်ဆန်ခန့်တယ်နေလေသည်နံပေးရှိကြံအဂူအားလုံးလုံးမှာ၎င်းနှင့်ရှင်လျင်သေးနှုတ်သိငယ်ထိုအုတ်ဂူကြီးကခါစားနေသည်ပမာဖြစ်နေခင်ဆက်မေကအမြန်သွားနေသဖြင့်သူလည်းနောက်ကအမြန်လိုက်မိသည်အနားနီးလာတော့မှအုတ်ဂူတွေရေထားသောစာတန်းကိုဖတ်မိသည်မဖဲဝါအသက်24နှစ်တဲ့ထိုနမဲစာသုံးလုံးကပဲက
ောက်เสียตัตวะตะกองโลตุเย็นเนี่ยสิ่งเนี่ยผิดตัวเลยที